ဆင့်ဆိုးရလက်ထက်ကပညာရေးစနစ်အမျိုးမျိုးပြောင်းလဲမှုရဲ့တားကောင်တွေဖြစ်ခဲ့ရတဲ့ GDC ကျောင်းသားတွေကမတရားခံခဲ့ရတဲ့ပညာရေးစနစ်အတွက်သူတို့ကိုဝင်ခွင့်စာမေးပွဲပြန်ဖြေခွင့်ပေးဖို့ဒီဇင်ဘာ3ရက်နေ့မှာတောင်းဆိုခဲ့ပါတယ်။စက်မှုတက္ကသိုလ် R&D လို့လူသိများတဲ့ရန်ကုန်ဤပညာတက္ကသိုလ်ပြန်ဖွင့်မှုပြင်ဆင်ခြင်း GDC ကျောင်းတွေမှာစာမေးပွဲစနစ်ကို2017-2022ပညာသင်နှစ်မှာတင်းကျပ်လိုက်ပြီးဖြေဆိုသူ600နဲ့200ပဲအောင်ခဲ့တဲ့အကြောင်းဒီနှစ်မှာတော့ဖြေဆိုသူ600မှာ950ကိုအောင်ပေးခဲ့တာကြောင့်သူတို့တွေနစ်နာခဲ့တယ်လို့ပြောဆိုပါတယ်2012မှာတော့လူ600ကျော်ဖြစ်တယ်ဒါပေမဲ့လူ100ကျော်ပဲဒီနေ့လို့ရှိခဲ့တယ်ဒါတန်လင်းနည်းပညာတက်ကူစေပင်မိကြပါအခုနှစ်မှာပဲတန်လင်းနည်းပညာတက်ကူစေပင်မိကြမှာပဲလူ600ကျော်ဖြစ်တယ်950ကျော်တော့ဒီပါဘောကျွန်တော်တို့နှစ်ကအကြောင်းသားတွေကပဲအရင်ကြီးပဲညံ့နေတာအမှန်ကတော့ကျွန်တော်အခုကအားလုံးပူစားပါမယ်2012မှာမဟုတ်ပါဘူးဘယ်နှစ်ကမစိပြီးွားတဲ့အကြောင်းသားတွေရဲ့ပူစားကျွန်တော်ဒီ Advance ပြန်ပေးပြီးကျွန်တော်တောင်းဆိုပါတယ်ရန်ကုန်ဤပညာတက္ကသိုလ်ဝင်ခွင့်အတွက်စာမေးပွဲပြန်ဖြေခွင့်တောင်းဆိုခဲ့ပြီးသိပ္ပံနဲ့ဤပညာဝင်ကြီးဌာနကအကြောင်းမပြန်မချင်းတောင်းဆိုသွားမယ်လို့ပြောဆိုပါတယ်။ပြည်သူ့လွှတ်တော်အမတ်ဦးသိန်းညွန့်ကဝင်ကြီးဌာနတွေဘလို့ကွဲကွဲတက္ကသိုလ်အားလုံးကိုမူဝါဒလမ်းညွှန်နိုင်မဲ့ဗဟိုကောင်စီတစ်ခုလိုအပ်နေတယ်လို့ပြောဆိုပါတယ်။တော့ပုံမကြပါမကြတော့တပည်ညီမရှိတဲ့အခွင့်အလမ်းမတူညီတဲ့အဖြစ်မျိုးကိုเราไม่ผิดอ๋อเราปอบ่ล่ะแต่ตะลุปัญญาอู้นี่ยีซวยอ่ะคนนี้ตาละบลาวกวยๆตะลุอารมณ์เนาะบัวละล้างหญ่นน่ะเนี่ยโหกองสียีตะคู่บ่ปอบ่กูนี่ล่ะอินจิเนียร์จ้องตาฤ90จ่อลောက်ดีตองสู่ได้อคันน้าโกตะหยอกแค่บีนี้ปัญญาตะกะโตวินวินไม่ยากแค่ได้จ้องตาฤเยแม้สันนะฤโกกောက်ขันบีตะทองจ่อย่าเหยสะติ่นตองสู่ตัวเมลุเปียวสู่บาเด้